အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့မျှဝေတက်ဆက်ပေးမှာတော့ငွေမဝင်ပဲလက်ပိတ်နေတဲ့အကြောင်းအရာများကိုမျှဝေတက်ဆက်ပေးမှာဖြစ်ပါတယ်တောင်းထားတဲ့မိတ်ဆွေတို့မျှဝေတက်ဆက်ပေးခြင်းပဲဖြစ်ပါတယ်ခင်ဗျာကျွန်တော်မိတ်ဆွေတွေညီကောင်မောင်နှမတွေခုနှစ်သားသမီးတွေအားလုံးအသုံးလုံးအသုံးချလို့ရအောင်ရှောင်တင်နေတဲ့ရှောင်ရအောင်ကျွန်တော်ပြန်လည်မျှဝေတက်ဆက်ပေးခြင်းပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့တွေတခါကြနေကောင်းတာနေတဲ့တောက်လျှောက်လုပ်နေတဲ့ကျွန်တော်ရဲ့ရေဒီယိုအစီအစဉ်လေးတွေကျွန်တော်ရဲ့ခါတာလေးတွေရွတ်နေတဲ့ချိုမိတ်ဆွေတွေလက်တွေပိတ်နေတယ်ငွေတွေမဝင်ဖြစ်နေလို့ရှိရင်ကျွန်တော်တို့ဒီအချက်လေးတွေကိုသတိထားသင့်ပါတယ်ခင်ဗျာဟုတ်ကဲ့သတိထားမယ့်အချက်လေးလေးကတော့ကျွန်တော်တို့အိမ်နေမှာပေါ့နော်မိတ်ဆွေတို့ထမင်းတွေပါစားတယ်ထမင်းပါစားတဲ့ကြွေပကံလေးတွေမှာအပဲ့ရလေးလေးအဲနည်းနည်းလေးအစင်းရအချစ်ရလေးအပဲ့ရလေးတွေပါလို့ရှိရင်အဲ့ပကံနဲ့မစားပါနဲ့ကျွန်တော်တို့ဟိုဟင်းနေထဲ့တဲ့အလဲပကံလေးပေါ့နော်ဟင်းထဲ့တဲ့ပကံလေးဆိုမှာပေါ့အဲ့ပကံလေးတွေမှာလည်းအပဲ့လေးတွေပါလေးပိုင်အဲ့ပကံနဲ့ဟင်းထဲ့မစားပါနဲ့အဲ့ပကံလေးနဲ့စားလို့ရှိရင်ကျွန်တော်တို့လက်တွေပါလေးပိတ်သွားတတ်ပါလေကျွန်တော်နောက်တော့ကျွန်တော်တို့ထမင်းနဲ့စားတဲ့အခါမှာနာကျွန်တော်တို့အဲအယိုးတွေငါးအယိုးတွေကြက်အယိုးတွေပေါ့နော်အဲ့လိုမျိုးတွေရှိတယ်အဲ့လိုမျိုးရှိတယ်ကျွန်တော်တို့နေဘက်တရားတော့အလွယ်တကူပဲကိုစားပြီးတဲ့ပကံကိုစားပြီးသားအယိုးလေးလေးကိုပကံနဲ့ကိုပြန်ထွေးထည့်ပြန်ထွေးထည့်တာတော့ဘာလို့လုပ်ပါလဲအဲ့လိုမလုပ်ပါနဲ့ကျွန်တော်အယိုးထဲမဲ့ပကံလေးကိုတတ်တတ်ထားပါကိုထွေးပြီးသားအယိုးတွေကိုအဲ့ပကံထဲတစ်ခုတည်းပဲထည့်ပါကျွန်တော်ထမင်းစားတဲ့ပကံလေးပေါ့နော်အဲ့အယိုးတွေနဲ့အဲ့အယိုးတွေနဲ့ပေါင်းမထည့်ပါနဲ့ကျွန်တော်ထမင်းစားတဲ့အခါမှာလည်းကျွန်တော်တို့ကျွန်တော်လည်းငငယ်တော့အတိုင်းလုတ်ဖို့ပါပဲမဟုတ်လုံနေကြပါပဲကျွန်တော်ခုံမှာရှိတဲ့အမိုက်တွေကိုခုံမှာရှိတဲ့အယိုးတွေကိုကျွန်တော်ပကံလေးကိုအားလုံးတည့်ထည့်တာမျိုးတွေအဲ့လိုမျိုးတွေလုတ်လို့ရှိရင်ကျွန်တော်ငွေဝင်လမ်းကြောင်းတွေပိတ်ပြီးလက်တွေအရန်ပိတ်ပါတယ်ဟုတ်ကဲ့နောက်တစ်ချက်လေးတွေကတော့ကျွန်တော်တို့အိမ်မှာဖနက်ဟောင်းတွေဖနက်အဆုပ်တွေရှိပါတယ်ကိုကနှစ်မျိုးလို့တင်ထားတာပေါ့နော်အဲ့လိုဖနက်ဟောင်းတွေဖနက်အဆုပ်တွေထီးအဆုပ်တွေဖနက်အဆုပ်တွေအိမ်ထဲမှာထားလို့ရှိရင်လက်ပိတ်ပါတယ်ဒါကြောင့်မို့အသုံးမလို့တော့တဲ့ဟာတွေကိုမြင်မြန်လွတ်ပစ်စေခြင်းပါတယ်မြင်မြန်လွတ်ပလိုက်ပေါ့နော်ပြီးတော့ကျွန်တော်တို့တွေနောက်တစ်ခုဆိုတော့ကျွန်တော်အိမ်ထဲမှာကျွန်တော်တို့တရားစာအုပ်တွေဖျားစာအုပ်တွေရှိတယ်အဲ့လိုတရားစာအုပ်ဖျားစာအုပ်တွေကခလေးတွေစောက်တို့ဟိုအောက်ရောက်တာတို့ဒီအောက်ရောက်တာတို့အဲ့လိုမျိုးတွေရှိပါတယ်အဲ့လိုအောက်တွေရောက်နေလို့ရှိရင်ကျွန်တော်အိမ်ထဲမှာလက်ပိတ်တတ်ပါတယ်ဒါကြောင့်ကျွန်တော်တို့ဖျားစာအုပ်တွေတရားစာအုပ်တွေကောင်းတဲ့စာအုပ်တွေကဖျားစင်ပုံမှာပဲရှိတင်ပါတယ်စာအုပ်တွေကိုသူ့နံနဲ့သူရှိတင်ပါတယ်ခင်ဗျာဟုတ်ကဲ့နောက်တစ်ခုလက်ပိတ်စေတဲ့အကြောင်းအရာလေးကြောင့်ကျွန်တော်တို့တွေအိမ်ဒီမှာလက်နီးစုပ်တွေလုပ်ကြပါတယ်ကျွန်တော်တို့ကိုယ်တိုင်နဲ့ကျွန်တော်တို့အဖေဒီမီတွေရဲ့အဲအိမ်ဒီအဟောင်းလေးလေးလွန်ပြတ်မှာနှမျောတဲ့ခါအိမ်ဒီလေးဘာပစိုးလေးလေးတွေကျွန်တော်တို့လက်တုပ်လောက်တာမျိုးတွေလုပ်ကြပါတယ်အဲ့လိုမလုပ်ပါနဲ့လက်တုပ်ကလက်တုပ်တက်တက်ဝယ်လိုက်ပါနော်ဘာမှလည်းမရှိပါဘူးအဲ့လိုဟိုကိုယ့်ရဲ့အဲမိသားစုဝင်တွေကအိမ်ကြီးလေးတွေပစိုးလေးတွေဘောင်းမွေလေးတွေစားတဲ့ဖြစ်ပေါ့ဗျာအထူးသဖြင့်အိမ်ကြီးပေါ့အိမ်ကြီးတို့ပစိုးလေးတွေကိုကျွန်တော်တို့တွေလက်တုပ်တွေလှုပ်လိုက်တဲ့အခါမှာအဲ့ဒီလူကကျွန်တော်တို့တွေဘာလို့လှုပ်သိအဆင်မပြေတတ်ပါဘူးဒါကြောင့်အဲ့ဒါမျိုးတွေမလှုပ်ပါနဲ့သူတို့အင်ဂျင်တွေကိုအဲ့လိုလှုပ်မိလို့ရှိရင်လည်းဖယ်ပလိုက်ပေါ့နော်လွတ်ပြစ်လဲလွတ်ပြစ်လိုက်အဲ့လိုမျိုးအိမ်မှာအဲတခုတော့ပို့ထားရင်ထားပေါ့နော်အိမ်ရင်ထမင်းစားပြီးတော့လက်တုပ်တာမျိုးတွေမလှုပ်ပါနဲ့အဲကျွန်တော်နောက်တစ်ခုလက်ပိတ်စေတဲ့အကြောင်းရင်းကတော့ကျွန်တော်မီးဝူချောင်းတွေပေါ့နော်မီးဝူချောင်းတကားမှာပေါ့ကျွန်တော်မြို့ကြောင်တခါနာမှာလင်မယားတွေဆဲဆိုရံဖြစ်တာတွေမလုံနဲ့ဖះစင်အရှိတွေမှာညီကောင်မောင်နှမတွေလင်မယားတွေဆဲဆိုရံဖြစ်တာတွေမလုံနဲ့အဲ့လိုမျိုးလုံလို့ရှိရင်တိတတာကိုလက်ပိတ်သွားစေပါတယ်ပြီးတော့ကျွန်တော်တို့တွေဖះဘုံเนาะဖះပန်းဟိုးလဲတဲ့ခါမှာကျွန်တော်တို့တွေဖះပန်းဟိုးလုံးဝအချောက်မခံပါနဲ့ဖះပန်းဟိုး6ထာမျိုးလေးရေမလဲဘဲနဲ့နေ့3ရက်4ရက်5ရက်6ရက်ကြာသွားတဲ့မျိုးတွေအခါမျိုးတွေမှာကျွန်တော်တို့ရဲ့ငွေဝင်တွေကျွန်တော်တို့ရဲ့ကျန်းမာရေးတွေညံ့သွားတတ်တယ်ငွေလမ်းကြောင်းတွေပိတ်သွားတတ်ပါတယ်များဒါကြောင့်ဖះပန်းဟိုးလည်းကျွန်တော်တို့တွေလမ်းနေအောင်ပေါ့နော်လမ်းနေအောင်လဲပေးပါကျွန်တော်တရက်တစ်ခါလဲမလို့ပြောတော့မဟုတ်ပါဘူးများဖះပန်းအမြဲတမ်းလမ်းနေပုံမျိုးဖះပန်း3ရက်မှတစ်ခါလဲ3ရက်မှတစ်ခါ3ရက်မှ3ရက်နေမှဟိုညို့မဆိုရင်3ရက်နေမှပေါ့အဲတစ်ပတ်နေမှညို့မဆိုရင်တစ်ပတ်နေမှပေါ့အဲလိုမျိုးပေါ့ဗျာဖះပန်းဟိုးနေမြဲလမ်းနေအောင်ထားမယ်ပြီးရင်ကျွန်တော်တို့တွေအိမ်ထဲမှာအပူစုတွေငင်းသွားလို့ငင်းသွားအောင်လို့ကျွန်တော်တို့ဖျားတောက်တော်ကြီးကိုတနည်းကိုလေးကကတ်မှာဖြစ်ပါတယ်မနက်ပိုင်းတစ်ခါကတ်မယ်နေ့လည်ပိုင်းတစ်ခါကတ်မယ်ညနေပိုင်းတစ်ခါကတ်ပဲညပိုင်းနဲ့တစ်ခါကတ်လို့ရပါတယ်ဗျာဖျားတောက်တော်ကြီးကတနင်္ဂနွေကတ်လို့ရတယ်တောက်တော်ကြီးငါးကွက်ငါးကွက်စီကျွန်တော်ကတ်ပြီးတော့စူတောင်းကြည့်ပါကျွန်တော်တို့တွေအဲ့ဒီတစ်ပတ်အတွင်းမှာပေါ့နော်ပြန်ပြီးတော့အိမ်နေရာအေးချမ်းသွားစေတယ်တာယာသွားစေတယ်စူပြေသွားစေတယ်အေးချမ်းချမ်းနဲ့အစားအသောက်ရအဆင်ပြေသွားစေပါလေခင်ဗျာဟုတ်ကဲ့ဒါတော့ကျွန်တော်ဒီနေ့မျှဝေတင်ဆက်ပေးလိုက်တဲ့အိမ်ဒီမှာလက်ပိတ်ရတဲ့အကြောင်းရင်းတွေပဲဖြစ်ပါလေခင်ဗျာ
ကျွန်တော်မိတ်ဆွေတွေတောင်းထားတဲ့မိတ်ဆွေလည်းအဆင်ပြေပါသည်ကျွန်တော်မိတ်ဆွေညီကောင်မောင်နှမတွေလည်းအားလုံးလက်ပွင့်ကံပွင့်ကြပါသည်ကံကောင်းလက်ကောင်းကြပါသည်တာတရာအေဂျင့်ဆိုသူပြီးဖြစ်ကြပါသည်ပျော်ရွှင်သောမိသားစုဘဝလေးနဲ့ပိုင်ဆိုင်ကြပါသည်ခင်ဗျာ